အားလုံးပဲမင်္ဂလာပါ Grade 7 Science အခန်း3ရဲ့အပိုင်း9ကျောင်းသုံးစာအုပ်စာမျက်နှာနံပါတ်35ကနေ36ထိကိုလေ့လာမှာပါအခန်း3ရဲ့အပိုင်း9လေးကနေကြိုဆိုလိုက်ပါတယ်ကြည့်အောင်အခန်း3ရဲ့အပိုင်း9မှာလေ့လာမှာလေးကတော့သရေအောင်ခြင်းအကြောင်းကိုလေ့လာမယ်ရှစ်သင်ခန်းစာတွေမှာဝတ်မုံကူးခြင်းအကြောင်းသိခဲ့ပြီးပန်းပွင့်တပွင့်ရဲ့အစိပ်ပိုင်းတွေအကြောင်းသိခဲ့ပြီးအခုအဖိုနဲ့မနဲ့တွေ့ဆုံလို့သရေအောင်ခြင်းအကြောင်းလေးလေ့လာကြရအောင်ကလေးတို့သရေအောင်ခြင်းကိုဘယ်လိုနားလဲသလဲသရေအောင်ခြင်းဆိုတာရှိမှသိခဲ့တဲ့အတိုင်းပဲဖိုဂမိနဲ့မာဂမိတို့ပေါင်းဆက်ခြင်းကိုသရေအောင်ခြင်းလို့ခေါ်တယ်အဖိုနဲ့မနဲ့ပေါင်းဆက်ခြင်းကိုဖိုဂမိနဲ့မာဂမိနဲ့ပေါင်းဆက်ခြင်းကိုသရေအောင်ခြင်းလို့ခေါ်မယ်အပင်မှာသရေအောင်ခြင်းဖြစ်စဉ်အတွက်အပင်မှာရှိတဲ့မာဂမိအကြောင်းလေးဖိုဂမိအကြောင်းလေးသိရမယ်မာဂမိကအစေအိမ်တဲကအစေလောင်းတဲမှာရှိမယ်အစေအိမ်ရဲ့အတွင်းထဲကအစေလောင်းတဲမှာသရေအိတ်ကြီးတစ်အိတ်ရှိမယ်အဲ့ဒီသရေအိတ်ကြီးထဲမှာ nucleus က8လုံးရှိမယ်8လုံးထဲမှာအပေါ်မှာ3လုံးပါမယ်အောက်ဆုံးမှာ3လုံးပါမယ်အလယ်စင်တာမှာ2လုံးပါမယ်အပေါ်ဆုံးက3လုံးကိုထိတ်ဆွန်းဆဲတွေလို့ခေါ်တယ်အောက်ဆုံးက3လုံးထဲကအလယ်ကအကြီးဆုံးအလုံးကမာဂမိဖြစ်တယ်မာမျိုးဥလို့လည်းခေါ်တယ်မာလိန်ဆဲလို့လည်းခေါ်တယ်မာဂမိလေးဖြစ်မယ်မာဂမိရဲ့ဘေးတစ်ဖက်ချက်မှာရှိတဲ့ဆဲလေးနှစ်ခုကိုတော့အကူဆဲနှလုံးလို့ခေါ်မယ်သရေအိတ်ကြီးကအလဲတဲ့ထဲမှာရှိတဲ့ nucleus လေးနှလုံးကတော့ပိုလာဝစ်ဆန်လေးနှလုံးဖြစ်တယ်ဝတ်မုံမကူးခင်အစေအိမ်ရဲ့အတွင်းထဲကအစေလောင်းရဲ့အတွင်းမှာသရေအိတ်ကြီးရှိတယ်အဲ့ဒီသရေအိတ်ထဲက nucleus 8လုံးရှိတဲ့အကြောင်းဖြစ်တယ်ပုံလေးမှာဘဲဘဲချမ်းကပုံလေးမှာအလဲစင်တာကဘဲဥပုံလေးကသရေအိတ်ကလေးဖြစ်တယ်သရေအိတ်ရဲ့အပေါ်တဲ့မှာnucleus တွေအများကြီးပြုတ်နေအောင်ဆွဲထားတယ်အပြာရောင်သေးသေးလေးတွေဆွဲထားတယ်အိတ်လုံးကြီးကအဲ့ဒါအစေလောင်းရဲ့ကိုယ်ရည်ကြီးဖြစ်တယ်အဲ့အစေလောင်းရဲ့ကိုယ်ရည်ကြီးကိုအစေခွန်လောင်းလေးတစ်လွှာသို့မဟုတ်နှစ်လွှာကဘေးကနေဝန်းရံထားတယ်အဲ့ဒီအစေခွန်လောင်းလေးမြင်းချောင်းလေးနှစ်ချောင်းဆွဲထားတယ်တစ်လွှာသို့မဟုတ်နှစ်လွှာရဲ့အောက်ခြေမှာဟစီလေးဆွဲထားတယ်အဲ့ဒီဟစီလေးကသရေပေါက်ကလေးဖြစ်တယ်အဲ့ဒီအပေါက်ကလေးကနေပိုလန်လေးရဲ့ပြွန်လေးကသရေအိတ်ထဲကိုမရောက်အောင်ဝင်လာမယ်နောက်သူ့မှာဒီဘက်ဘေးမှာဘဲဘက်ဘေးမှာချက်ကျိုးလေးပါတယ်အဲ့ဒါလေးကအစေအိမ်ရဲ့နံရံကိုတွယ်ကပ်နေတဲ့အစေလောင်းရဲ့ချက်ကျိုးလေးဖြစ်တယ်နောက်ညာဘက်ချမ်းကပိုလန်ပုံလေးကိုကြည့်အောင်ပိုလန်ပုံလေးမှာပိုလန်လုံးလုံးလေးမှာအလဲစင်တာမှာ nucleus လေးကတစ်လုံးရှိတယ်အဲ့ဒီတစ်လုံးလေးကဝတ်မုံကူးချိန်ရောက်လို့ဝတ်မုံခံပေါ်ကိုကျသွားတဲ့အခါမှာဝတ်မုံခံရဲ့မျက်နှာပြင်လေးကဆူဆူရွှဲရွှဲစစ်စစ်ကက်ကက်ကလေးဖြစ်လာတဲ့အတွက်သူ့ထဲက nucleus လေးကနှလုံးကွဲသွားမယ်တစ်လုံးကပြွန် nucleus တစ်လုံးကမျိုးရိုး nucleus ဖြစ်မယ်အဲ့ဒီ nucleus လေးနှလုံးမှာပြွန် nucleus လေးကပိုလန်လေးရဲ့အပြင်ဘက်ဆုံးကာပါလေးနော်ပိုလန်လေးရဲ့အပြင်ဘက်ဆုံးကာပါပုံထဲမှာတွန့်လေးကအပြင်ဘက်ကကာပါလေးအဲ့ဒီအပြင်ဘက်ကကာပါလေးရဲ့အောက်ထဲမှာအဝါရောင်လမ်းကြောင်းလေးဆွဲထားတဲ့အတွန်းလွှာလေးပါသေးတယ်ပိုလန်လေးမှာ nucleus ရဲ့ပတ်ချာလည်မှာအပြင်ခွင်နဲ့အတွင်းခွင်လေးနှစ်ခုရှိတယ် exine နဲ့ intine လေးရှိတယ်အဲ့အပြင်ဘက်ဆုံးအလွှာလေးမှာအပေါက်ကလေးတစ်ပေါက်ရှိတယ်အဲ့ဒီအပေါက်ကလေးကသရေပေါက်လို့ခေါ်တယ်အဲ့တော့ပိုလန်လေးက nucleus ပိုလန်လေးရဲ့အတွင်းထဲမှာရှိတဲ့ nucleus လေးနှလုံးကွဲသွားတဲ့ထဲကပြွန် nucleus ကအဲ့ဒီအတွင်းလွှာကိုတိုးပြီးတော့ထွက်ပြီးတော့ကြတော့အပြင်လွှာမှာရှိတဲ့သရေပေါက်ကိုဖြတ်ပြီးအပြင်ဘက်ကိုအညောင်လေးထွက်လာပြီအဲ့ဒီအညောင်လေးကပိုလန်ကထွက်လာတဲ့ပြွန်လေးမို့လို့ဝတ်မုံကထွက်လာတဲ့ပြွန်လေးမို့လို့ဝတ်မုံပြွန်လို့ခေါ်မယ်အဲ့ဒီဝတ်မုံပြွန်လေးရဲ့ထိတ်တဲ့ကနေဥဆောင်လာတဲ့ nucleus ကပြွန် nucleus ဖြစ်တယ်နောက်ကနေလိုက်လာတဲ့ကောင်ကမျိုးရိုး nucleus ဖြစ်တယ်
အဲ့ဒီနောက်ကလိုက်လာတဲ့မျိုးရိုးနျူကလ িয়ার လေးကဝတ်မုံပြွန်ကြီးရှေးအဲ့ဒီရှေးကြီးကဒီဘက်ကအစေလောင်းလေးရဲ့အတွင်းထဲကသရေအိတ်ကြီးတဲ့ကိုသရေပေါက်ကိုဖြတ်ပြီးတော့မရောက်ရအောင်သွားနေတဲ့အချိန်တော်တွင်းမှာဖိုဂမိနှလုံးကွဲသွားတယ်ပြွန်နျူကလ িয়ার ရဲ့နောက်ကလိုက်လာတဲ့မျိုးရိုးနျူကလ িয়ার လေးကဖိုဂမိနှလုံးအဖြစ်ကွဲထွက်သွားမယ်အဲ့ဒါလေးကဝတ်မုံကူးချိန်မှာဖြစ်ပျက်နေတဲ့အရာလေးတွေကလေးတို့မှတ်ထားရအောင်လို့เนาะအဲ့တော့ပုံလေးကိုကြည့်လိုက်မယ်ဘယ်ဘက်ချမ်းကပုံလေးမှာဝတ်မုံခံလေးရှိတယ်အဲ့ဒီဝတ်မုံခံလေးပေါ်မှာအဝါဖြော့ဖြော့အဝါနုဖြော့ဖြော့လေးနဲ့ဝတ်မုံလေးနှလုံးဆွဲထားတယ်ပိုလန်ဂရိန်းလေးဝတ်မုံလေးနှလုံးရှိမယ်เนาะစတစ်မာပေါ်မှာဝတ်မုံလေးကျသွားတယ်အဲ့ဝတ်မုံလေးကကျလာတော့ဝတ်မုံကူးချိန်ရောက်ပြီဆိုရင်ခုနကတော့ပြောသလိုအညောင်လေးထွက်လာမယ်အဲ့ဒီအညောင်လေးကပိုလန်ကျူလေးဝတ်မုံပြွန်လေးကစတိုင်တစ်လျှောက်ဆင်းလာမယ်စတစ်ကမာမျက်နှာပြင်ကိုဖောက်မယ်စတိုင်တစ်လျှောက်ကိုဆင်းလာမယ်အစေအိမ်ရဲ့အတွင်းထဲမှာရှိတဲ့အစေလောင်းလေးအဲ့ဒီအစေလောင်းလေးရဲ့အတွင်းထဲကသရေအိတ်ကလေးခုနကတော့နျူကလ িয়াস 8လုံးပါတဲ့သရေအိတ်ကလေးတွေကိုမိုက်ခရိုပိုင်းကိုဖြတ်ပြီးတော့မရောက်အောင်သွားမယ်ဒါကြောင့်ဒီအဝါနုလမ်းကြောင်းလေးဖြစ်တဲ့ဝတ်မုံပြွန်လေးကစတိုင်တစ်လျှောက်ဆင်းတယ်ပြီးတော့ဒီမှာပတ်ကွေးသွားတယ်နောက်သရေပေါက်ကိုဖြတ်တယ်သရေအိတ်ထဲကိုရောက်အောင်သွားတယ်နော်အဲ့တော့ကလေးတို့ဒီပုံလေးဆိုရင်လည်းအဲ့ဒါလေးကိုသတိထားရမှာအဲ့လိုမျိုးပြွန်လေးကဝတ်မုံပြွန်လေးဆင်းလာတဲ့အချိန်အထဲထဲကိုရောက်ခံနေတဲ့အချိန်မှာဝတ်မုံကူးချိန်ကိုရောက်ခံနေတဲ့အချိန်မှာတရေအိတ်ထဲမှာရှိတဲ့အလဲတဲ့ကပိုလာဝစ်ဆန်နှလုံးကတစ်လုံးနဲ့အဖြစ်သူ့ဘာသာသူပေါင်းသွားတယ်တိကျတဲ့နျူကလ িয়াস တစ်လုံးနဲ့အဖြစ်ပေါင်းသွားတယ်အဲ့တော့တရေအောင်ချင်းဖြစ်စဉ်ကိုပုံဆွဲရင်တရေအိတ်ထဲမှာနျူကလ িয়াস က9လုံးပဲရှိတော့မယ်10လုံးမဟုတ်တော့ဘူးเนาะအလဲတဲ့တွေက2လုံးကတစ်လုံးနဲ့အဖြစ်ပေါင်းသွားတယ်အဲ့တော့အပေါ်မှာ3လုံးအောက်မှာ3လုံးအလဲမှာတစ်လုံးနဲ့ပဲပုံဆွဲရမယ်ဘာကြောင့်လဲဆိုတော့တရေအောင်ချင်းဖြစ်စဉ်ကိုဆွဲတဲ့ပုံဖြစ်နေလို့တစ်လုံးနဲ့ဖြစ်သွားမယ်ပိုလာဝစ်ဆန်2လုံးကတစ်လုံးနဲ့ဖြစ်ပေါင်းသွားတယ်တိကျတဲ့နျူကလ িয়াস တစ်လုံးအဖြစ်ပေါင်းသွားမယ်အဲ့တော့ဒီပုံလေးကိုကြည့်ပြီးတဲ့အခါမှာကလေးတို့ပုံနှိပ်ထဲမှာပါတယ်နောက်ပိုင်းမှာပုံလေးလဲဆွဲရမယ်နော်ဒီပုံလေးကတရေအောင်ချင်းဖြစ်စဉ်ရဲ့ပုံလေးဘယ်ဘက်ချမ်းကပုံကတရေအောင်ချင်းဖြစ်စဉ်ရဲ့ပုံညာဘက်ကတရေအောင်ပြီးနောက်ပြောင်းလဲတဲ့ပုံတရေအောင်ချင်းဖြစ်စဉ်အပင်မှာတရေအောင်ချင်းဖြစ်စဉ်ကမေကမဖိုလိန်ဆဲလေးမေကမီလေးဖိုလိန်ဆဲလေးကနှလုံးရှိတဲ့အတွက်တစ်လုံးကမာဂမီနဲ့တွေ့မယ်ဖိုဂမီတစ်လုံးကမာဂမီတစ်လုံးနဲ့တွေ့မယ်ပုံမှန်တရေအောင်ချင်းဖြစ်စဉ်ဖြစ်မယ်ဖိုဂမီကနောက်ထပ်တစ်လုံးကျန်နေတယ်အဲ့ဒီတစ်လုံးကခုနကပိုလာဝစ်ဆန်နှလုံးနဲ့သွားပေါင်းမယ်သွားပေါင်းပြီးတော့ကြတော့3လုံးပေါင်းဆက်ခြင်းဖြစ်စဉ်ဖြစ်မယ်အဲ့ဒီဖြစ်စဉ်ကနေပြီးတော့ကြတော့အစေတွင်းစာနျူကလ িয়াস တွေရမယ်ရိုးရှင်းဖိုဂမီတစ်လုံးနဲ့မာဂမီတစ်လုံးနဲ့ပေါင်းဆက်တဲ့ဖြစ်စဉ်ကနေပြီးတော့တရေအောင်ဥရမယ်အဲ့ဒီတရေအောင်နဲ့ဥကဆဲကွဲပွားပြီးရင်အမ်ဘရိုင်ယိုတရေသားလောင်းလေးရမယ်အဲ့တော့အပင်မှာတရေအောင်ချင်းဖြစ်စဉ်ကနှစ်ထပ်တရေအောင်ချင်းဖြစ်စဉ်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ဖိုဂမိကနှလုံးကွဲထွက်နေလို့နှလုံးရှိနေလို့အဲ့တော့တရေအောင်ချင်းကလည်းနှစ်ထပ်တရေအောင်ချင်းဖြစ်စဉ်ဖြစ်မယ်။အဲ့တော့အပင်မှာတရေအောင်ချင်းဖြစ်စဉ်မှာနှစ်ထပ်တရေအောင်ချင်းဖြစ်စဉ်ဖြစ်မယ်။ဖိုဂမိတစ်လုံးကမာဂမိတစ်လုံးနဲ့ပေါင်းတယ်။ကျန်တဲ့တစ်လုံးကပိုလာဝစ်ဆန်နှလုံးနဲ့ပေါင်းတယ်။နော်ဒါကြောင့်မို့လို့နှစ်ထပ်တရေအောင်ချင်းဖြစ်စဉ်ဖြစ်မယ်။ပန်းပွင့်တစ်ပွင့်မှာရှိတဲ့ဖိုဂမိနဲ့မာဂမိတို့ကအစေလောင်းရဲ့အတွင်းထဲမှာပေါင်းဆက်ခြင်းဖြင့်တရေအောင်နဲ့ဥဖြစ်ပေါ်လာကြတယ်အဲ့ဒီတရေအောင်နဲ့ဥလေးကဆဲကွဲပွားလိုက်တဲ့အခါမှာအပင်လောင်းလေးအပင်တရေသားလောင်းလေးအမ်ဘရိုင်ယိုလေးတစ်ခုဖြစ်လာမယ်ဒါလေးကတရေအောင်ချင်းဖြစ်စဉ်ဖြစ်တယ်အစေအိမ်ကကြီးလာရင်တော့အသီးဖြစ်မယ်အစေလောင်းကြီးလာရင်အစေဖြစ်လာမယ်အဲ့တော့ပန်းပွင့်တစ်ပွင့်ကမိကဲ့သို့တရေအောင်ဥဖြစ်ပေါ်လာသည်နည်းလို့မေးရင်ကလေးတို့စဉ်းစားကြည့်ရအောင်ပန်းပွင့်တစ်ပွင့်ကတရေအောင်နဲ့ဥကမိကဲ့သို့ဖြစ်ပေါ်လာသည်နည်းဆိုရင်ရှိတဲ့တွေကဒီစာလေးဖြည့်ပေးရမယ်ပန်းပွင့်တစ်ပွင့်မှာဖိုဂမိနဲ့မာဂမိကအစေလောင်းတဲမှာပေါင်းဆက်ပြီးတော့တရေအောင်ဥဖြစ်လာမယ်တရေအောင်ဥကဆဲကွဲပွားလို့ရှိရင်အပင်လောင်းလေးတစ်ခုဖြစ်လာမယ်အဲ့ဒါလေးဖြည့်ပေးရမယ်နော်အဲ့တော့အခုဆက်ပြီးတော့လုပ်ငန်းတစ်ကလေး
ကြည့်ရအောင်လုပ်ငန်း1မှာဝတ်မုံကူးခြင်းမှာတရေအောင်ခြင်းဖြစ်ပေါ်လာပုံကိုပုံဆွဲ၍အညွှန်းတက်ပါအဲ့တော့ပုံလေးဆွဲရမယ်ပုံလေးဆွဲဖို့အတွက်ပုံဆွဲနည်းလေးအစစ်စစ်ကြည့်ရအောင်ပထမဦးဆုံးအဆင့်1အနေနဲ့တရေအိတ်ကလေးဆွဲမယ်ဘဲဥပုံလေးအဲ့ဘဲဥပုံလေးရဲ့အပေါ်မှာနောက်ထပ်ဘဲဥကြီးကြီးလေးထပ်မယ်ပြီးရင်အစိတ်ခွန်လောင်းလေးတစ်လွှာသို့မဟုတ်နှစ်လွှာကိုဆွဲမယ်အဲ့ဒီနှစ်လွှာကိုဆွဲတဲ့အချိန်မှာအောက်ခြေမှာအပေါက်ကလေးဟထားမယ်အဲ့ဒါလေးကတရေပေါက်လို့ခေါ်တယ်တရေပေါက်ရဲ့ဘယ်ဘေးမှာချက်ကျိုးလေးရှိမယ်တရေချက်ကျိုးလေးကအစိတ်အိမ်လေးရဲ့နံရံကိုသွားပြီးတွေ့ချိတ်မယ်အဲ့တော့ဒီပုံလေးအစစ်စစ်ဆွဲပြီးတဲ့အခါမှာပုံလေးမှာသတိထားရမှာကအတွင်းထဲက nucleus လေးတွေထည့်ချိန်မှာဘဲဥပုံ embryo set ထဲမှာတရေအိတ်ထဲမှာ nucleus က9လုံးဆွဲရမယ်။ဘာကြောင့်လဲဆိုတော့အပေါ်မှာ3လုံးအလဲက2လုံးက1လုံးနဲ့ဖြစ်ပေါင်းသွားတယ်အောက်ဆုံးမှာ3လုံးရှိတယ်။အောက်3လုံးထဲကအလဲကအကြီးဆုံးလုံးကမာဂမိ။နောက်ပိုလန်လေးကလည်းအညောင်းပေါက်တဲ့အချိန်မှာဝတ်မုံခံပေါ်ကနေဝတ်မုံခံရဲ့မျက်နှာပြင်ကိုဖောက်ပြီးရင်ဝတ်မုံခံတိုင်းတစ်ချောက်ကိုဆင်းပြီး embryo set ထဲကိုရောက်အောင်လားတရေအိတ်ထဲကိုရောက်အောင်လားလာနေတဲ့အချိန်မှာသူ့ထဲမှာရှိတဲ့ nucleus မျိုးရိုး nucleus ကနေပြီးတော့ဖိုဂမီလေးက2လုံးကွဲသွားတယ်ဒါကြောင့်တရေပေါက်ကလေးကိုဝန်ခံနီးပိုလန်ကျူလေးတရေပေါက်ထဲကိုဝန်ခံနီးလေးမှာအဆက်ကလေး2ဆက်ဆွဲခဲ့မယ်အဲ့ဒီအဆက်ကလေး2ဆက်ကိုမြားထိုးရင်ဖိုဂမီလို့ထုံးမယ်ပိုလန်ကျူလေးကတရေအိတ်ထဲကိုရောက်သွားလိုက်တာနဲ့အရေပြောသွားပြီးတော့ကျူလေးရဲ့ထိပ်ပိုင်းလေးကအပေါက်ကလေးဖြစ်သွားမယ်အပေါက်ကလေးဖြစ်သွားတဲ့အတွက်နောက်ကလိုက်တဲ့ဖိုဂမီနှလုံးကလွတ်လပ် embryo set ထဲကိုဝင်သွားကြမယ်ဝင်သွားကြတဲ့အချိန်မှာဖိုဂမီတစ်လုံးကိုမာဂမီနဲ့တွေ့အောင်အကူဆဲတွေကမြန်မြန်တွေ့အောင်လုပ်ပေးမယ်အကူဆဲတွေကနေပြီးနောက်ထပ်ဖိုဂမီတစ်လုံးကိုလည်းပိုလာဝစ်ဆန်နှလုံးပေါင်းဆက်ထားတဲ့တိကျတဲ့ nucleus တစ်လုံးနဲ့မတွေ့အောင်ဖန်တီးပေးမယ်အဲ့တော့အပင်မှာတရေအောင်ခြင်းဖြစ်စဉ်ဖြစ်မယ်ဒီပုံလေးကတရေအောင်ခြင်းဖြစ်စဉ်ကိုပြတဲ့ပုံဖြစ်တဲ့အတွက်ပုံလေးပြည့်ပြည့်စုံစုံဆွဲပြီးရင်မြားလေးတွေထိုး level လေးတွေမှန်အောင်တက်ပြီးတာနဲ့အောက်ဆုံးမှာပုံရဲ့ခေါင်းစဉ်လေးတက်ပေးရသေးတယ်တရေအောင်ခြင်းဖြစ်စဉ်ဆိုပြီးတော့ပုံရဲ့ခေါင်းစဉ်လေးတက်ပေးရမယ်ဒီပုံဆွဲနည်းအစစ်စစ်လေးကိုကြည့်ပြီးတော့ကလေးတို့ကစာအုပ်ထဲမှာပုံလေးကိုတိတိကျကျတည်တည်ချာချာလေးနဲ့ပုံလေးဆွဲထားမယ်နော်အဲ့တော့ဒီသင်ခန်းစာရဲ့အဓိကအချက်အနေနဲ့ဖိုဂမီနဲ့မာဂမီနဲ့ပေါင်းဆက်ခြင်းကိုတရေအောင်ခြင်းလို့ခေါ်တာသိခဲ့တယ်။နောက်တရေအောင်ခြင်းဖြစ်စဉ်မှာဖိုဂမီနဲ့မာဂမီနဲ့ပေါင်းဆက်ပြီးတော့ရလာတဲ့တရေအောင်ဥကထက်ခါဆက်ကွဲပွားပြီးတဲ့အခါမှာအပင်လောင်းလေးတစ်ခုဖြစ်လာတယ်ဆိုတာသိခဲ့ကြတယ်။နောက်အစိတ်အိမ်မှာအစိတ်အိမ်ကြီးကကြီးလာရင်အသီးဖြစ်လာပြီးတော့အစိတ်လောင်းကကြီးလာရင်အစိတ်တစ်စိတ်ဖြစ်ကြီးထွားလာတယ်ဆိုတာလည်းသိခဲ့ကြတယ်။နောက်ထူးခြားချက်ကလေးအနေနဲ့မှတ်ထားရမှာကအပင်မှာတရေအောင်ခြင်းဖြစ်စဉ်ကနှစ်ထပ်တရေအောင်ခြင်းဖြစ်စဉ်ဖြစ်တယ်လေ့ကျင့်ရန်မေခွန်းလေးကလေးတို့စဉ်းစားကြည့်ရအောင်တရေအောင်ခြင်းဆိုဒီမှာအပင်နီးဒါကလေးတို့သိပြီးသားရှိတဲ့စာလေးကိုဖတ်ပြီးတော့အဖြေလေးချရေးထားမယ်အခုလိုသင်ခန်းစာတွေကိုအားစိုက်ပါစိုက်အဆုံးထိလိုက်မှတ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်သင်ခန်းစာတွေမှာပြန်ဆောင်ကြမယ်နော်